ကျွန်တော်တို့တွေ exercise လေးတွေအတူတူလုပ်ကြည့်အောင် 5.1 မှာဆိုရင် right ရေးပေးပါတဲ့ these verbs တဲ့ဒီ verb တွေကိုတဲ့ with as or es တဲ့ပေါင်းပေးရမယ်အဲ့တော့ he thinks ဆိုတော့ think us thinks flies dances dance ပေါ့နော်ပြီးရင် has finishes ဒါလေးရလွယ်တယ်ပေါ့နော်5.3 ရေးကြည့်အောင် complete the sentence တဲ့စာကြောင်းပြည့်စုံရေးပေးမယ်တဲ့ about the people လူတွေအကြောင်းရေးပေးမယ် in the picture ပုံမှာရှိတဲ့လူတွေအကြောင်းရေးပေးမယ် use သုံးပြီးတော့တဲ့ eat go live play sleep ဒါတွေကိုသုံးပြီးတော့ကျွန်တော်တို့ကရေးပေးမယ်တဲ့ my piano ဆိုတော့ he plays the piano သူ piano တီးလေးရှိတယ် they တဲ့သူတို့က our house တဲ့ဒါကျွန်တော်တို့အိမ်ဆိုတော့ they live ပေါ့ live live they live in a very big house သူကအိမ်ကြီးမှာနေတယ်တဲ့ number 3 a lot of fruit တဲ့အဲ့တော့ I eat a lot of fruit ပေါ့ကျွန်တော်အသီးတွေအများကြီးစားလေးရှိကျမပေါ့နော်အသီးတွေအများကြီးစားလေးရှိတယ်တဲ့ number 4 tennis တဲ့ဒါဆိုရင် tennis my favorite sport ဆိုတော့ I play tennis ကျွန်တော် tennis ကစားလေးရှိတယ်တဲ့ number 5မှာဆိုရင် we love movies တဲ့ကျွန်တော်တို့ကရုပ်ရှင်ကိုကြိုက်တယ်ပေါ့ကြိုက်တာထက်ပိုတယ်ပေါ့နော်အဲ့တော့ love ကို love love ကိုကျွန်တော်တို့ကချစ်တာတခုတည်းအမှတ်လို့မရဘူးကြိုက်တာထက်ပိုသွားပြီဆိုကျွန်တော်က love ကိုသုံးပေးရတယ်I love မှာ ice cream ဒါဆိုရင်ရေခဲမုတ်ကိုယူယူမူမူကြိုက်တာဒီလိုမျိုးနော်ရေခဲမုတ်ကိုယူယူမူမူကြိုက်တာဒါမျိုးကို love နဲ့သုံးတယ် like ကကြတော့ပုံမှန်လောက်ပဲမှာ I like ice cream ရေခဲမုတ်ကြိုက်တယ်ဒါဆိုရင်ရေခဲမုတ်မစားလဲဘာမှမဖြစ် I love ice cream ဆိုတော့ရေခဲမုတ်ညင်လာလဲသူကစားကျင်တာဒါမျိုးမတူဘူးပေါ့နော်အဲ့တော့ love ကိုကျွန်တော်တို့ကချစ်တာတခုတည်းမှတ်လို့မရအောင်နော် I love you ပဲကျွန်တော်တို့မှတ်လို့မရဘူး I love မှာဆိုတော့တချို့ဆို music တချင်းကိုကြိုက်တယ်နော်ဒါဆိုဂီတကိုမြတ်နိုးတယ်ဒါဆိုရင် तू ကဂီတလုပ်နေရရင်ဒါမှမဟုတ်တချင်းနားထောင်နေရတယ်ဒါမှဂီတနဲ့ပတ်သက်တဲ့အရာတစ်ခုခုပေါ့နော်မှာဂီတတီးတာပဲဖြစ်ဖြစ်စသဖြင့်ဒါမျိုးလုပ်နေရ तू ကသမင်းမေ့ဟင်းမေ့ပေါ့နော်ဒီလိုဖြစ်တာယူယူမှုဖြစ်တာပေါ့ဒါဆိုရင် they they go to the movies a lot သူတို့ရုပ်ရှင်ရုံအများကြီးသွားလေးရှိရယ် number 6 7 hours a night တဲ့တနေ့ကိုညကို9နာရီဆိုတော့ he sleeps ပေါ့ sleep sleep he sleeps 7 hours a night ညကို9နာရီအိပ်တယ်5.3 တဲ့ကျွန်တော်တို့အတူတူဖြည့်ကြည့်အောင် complete the sentence တဲ့စာကြောင်းပြည့်စုံရေးပေးမယ်တဲ့ use တဲ့သုံးပြီးတော့တဲ့နောက်မှာ boil နော် close host like open meet teach wash စသဖြင့် spelling လေးပေးထားတယ်ပေါ့နော်ကျွန်တော်တို့အတူတူဖြည့်ကြည့်အောင် number 1မှာဆိုရင် Maria speaks တဲ့ Maria က 4 languages ဆိုဘာသာစကား၄မျိုးပြောတတ်တယ် number 2 banks ဘဏ်တွေအား usually များသောအားဖြင့် at 9 in the morning မနက်ခင်း9နာရီမှာပါလုပ်တယ် open ပေါ့ banks ဆိုတော့အများဆိုတော့ open open ပဲ number 3 the art museum တဲ့ဒီပကြီးပြတိုက်ပေါ့နော် museum က at 5 in the afternoon နေ့ခင်းမှာ close ပေါ့ပိတ်တယ်ပေါ့ closes close တခုတည်းမို့လို့နော်နောက် number 4 Jessica is a teacher Jessica တဲ့ဆရာမတယောက်ပေါ့ she တဲ့ quite map to young children ကလေးတွေကိုငယ်ရွယ်တဲ့ကလေးတွေကိုသင်ပေးတယ် she teaches number 5 my job is very interesting ငါအလုပ်ကအရန်ကိုစိတ်ဝင်စားဖို့ကောင်းတယ် I နဲ့ a lot of people လူတွေအများကြီးနဲ့တွေ့ I meet a lot of people number 6 my car is always dirty my car အမြဲတမ်းညစ်ပတ်နေတာ he never collect it ဆိုတော့သူကအဲ့ဒါကို wash ပေါ့ he never washes washes it number 7 food is expensive စားတော့ကဈေးကြီးတယ် it costs costs a lot of money ပတ်စံတွေတော်တော်ကုန်တာစားတော့ရန်ဈေးကြီးတော့ number 8 shoes are expensive ဖက်တွေကဈေးကြီးတယ် they cost ပဲ cost ပဲเนาะ they cost a lot of money ပတ်စံတွေအများကြီးကုန်ကြတယ် water ရေအား at 100 degree celsius 100 degree celsius မှာ wines wines เนาะရေအားစုတယ်100 degree celsius မှာ number 10 Julia and I are good friends တဲ့ Julia နဲ့ကျွန်တော်နဲ့တကယ်ချင်းကောင်းတယ် I like ပေါ့ I like her ငါသူမကိုသဘောကျလို့ she likes me likes she likes me သူမကလည်းကျွန်တော်ကိုသဘောကျတယ်ဘယ်လောက်ကောင်းလဲနော် 5.4 လေးသွားကြည့်အောင် right ရေးပေးပါတဲ့ sentence ဒီစာကြောင်းတွေကိုရေးပေးမယ် from these ပေါ့ဒီစကားလုံးတွေနဲ့ရေးပေးရမယ် use သုံးမယ်တဲ့ the right form of the verb
ပုံစံအမှန်ကိုသုံးပေးရမယ် S တွေ ES တွေပေါင်းတင်ပေါင်းမယ်ပေါ့ number 1မှာဆို always early Sue arrives ဆို Sue always arrives early number 2 to the movie never I go ဆိုတော့ I never go to the movies number 3 walk Hannah had always ဆိုတော့ Hannah always walk မှာ S တယ်နော် walks had အဲ့တော့ Hannah အမြဲတမ်းအလုပ်ကြိုးစားတယ် number 4 like chocolate children usually like chocolate number 5 Julia တဲ့ parties တဲ့ enjoy always ဆို Julia always enjoy မှာ S ပါတယ် Julia အနေနဲ့တယောက်တည်းမို့လို့နော် enjoys parties number 6 often people's name I forget ဆိုတော့ I often forget people names number 7 TV Nick never watches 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 TV number 8 usually dinner we have at 6:30 so we usually have dinner at 6:30 number 9 Jan always nice clothes wears or Jan always wears မှာ S ပါတယ် wears nice clothes 5.5 Write sentences about yourself တဲ့ကိုယ့်အကြောင်းကိုရေးမယ် use သုံးပြီးတော့ always never often usually sometimes စသဖြင့်ဒါရင်းနဲ့သုံးပြီးရေးမယ်ဥပမာ number 2ဆို read in bed ဒါအဲ့ရထဲမှာစာဖတ်တာဒါဆိုကိုကအမြဲတမ်းဆိုရင်တော့ I always ပေါ့လုံးဝမဟုတ်ဆို never often usually sometimes ဒါတွေသုံးပြီးမယ် get up before 7အဲ့တော့9နာရီမှာအဲ့ရထားလားကျွန်တော်ကတော့9နာရီတစ်ခါကျရင်6နာရီကျွန်တော်အဲ့ရထားတယ်အဲ့တော့ကျွန်တော်ကတော့ I always get up before 7ပေါ့နော်9နာရီမထိုးခင်ထားတယ်ဒါကျွန်တော်ရဲ့ပုံမှန်ပဲပေါ့နော်9နာရီထားတယ်အမို့6နာရီထားတယ် number 4 go to work school by bus တဲ့တော့go to work အလုပ်ကိုဒါမှမဟုတ် go to school ကျောင်းကို by bus တဲ့အဲ့တော့ bus ကားနဲ့သွားလား bus ကားနဲ့သွားတယ်ကိုယ့်အလုပ်ကို bus ကားနဲ့သွားတယ်ကိုယ့်ကျောင်းကို bus ကားနဲ့သွားတယ်ဒါဆိုရင်အမြဲတမ်းသွားလား always လုံးဝမသွားဘူးဆို never often usually sometimes ဒါတွေသုံးပြရမယ်နော် drink coffee in the morning မနက်ခင်းမှာ coffee တောက်လာကျွန်တော်ကတော့တောက်တယ်ပေါ့နော်အဲ့တော့ I always drink coffee in the morning မတောက်ဘူးဆိုရင်တော့ I never drink coffee in the morning ဟုတ်ပြီနော်ဒီထိနားလည်မယ်လို့ထင်တယ်ဒီနေ့ကျွန်တော်မျှဝေပေးသွားတာတော့ present simple နဲ့ပတ်သက်ပြီးတော့ကျွန်တော်မျှဝေပေးတာဖြစ်ပါတယ်ဒီဗီဒီယိုလေးတွေကနေပြီးတော့ English နဲ့ပတ်သက်တဲ့ knowledge လေးတွေရသွားမယ်လို့ယုံကြည်ပါတယ်နောက်ထပ်ဗီဒီယိုလေးတွေထပ်ပြီးတော့လာပါအောင်မယ်နောက်ထပ်သင်ခန်းစာတွေကျွန်တော်တို့တွေအတူတူထပ်ပြီးတော့လေ့လာကြည့်ကြအောင် see you next video အားလုံး bye bye